င်တို့ဒီပုံမှာအိမ်တလုံးကိုကောင်းကောင်းတွေ့ရမှာပါ။အဲ့ဒီအိမ်ပုံစံက Carriage of the Cowardly Dog Garden Garden ပုံနဲ့ပုံစံတူနေတာတွေ့ရမှာပါ။ဒါပေမဲ့အဲ့ဒီအိမ်မှာနေထိုင်တဲ့ Murray နဲ့ Edith ဆိုတဲ့စုံတွဲကတော့ဘလို့ပျောက်ကွယ်သွားမှမသိလိုက်ပါဘူး။သူတို့ရဲ့ခွေးကိုပဲပြန်တွေ့ခဲ့ကြတယ်လို့ဆိုကြပါတယ်။အဲ့ဒီနေ့ကတော့ကျွန်တော်ရဲ့ဝမ်ကွက်ကို George အိမ်ကိုသွားလည်ခဲ့ပါတယ်။သူကတော့ကျွန်တော်ငငယ်လေးကတည်းကအတူတူကြီးပြင်းလာခဲ့တဲ့သူပါပဲ။အခုနောက်ပိုင်းအသက်တွေကြီးလာတော့သူနဲ့ကျွန်တော်ကတမျိုးစီဖြစ်သွားခဲ့တာပါ။ကျွန်တော်သူရှိတဲ့မြို့ကိုသွားဖို့ပြင်ဆင်လိုက်ပါတယ်။အိမ်ကနေမထွက်ခင်ဗီဒီယိုကောတစ်ခုဝင်လာခဲ့ပါတယ်။မင်းလာနေပြီလား။အေးငါလာတော့မလို့လေဘာဖြစ်လို့လဲဘာမှမဖြစ်ပါဘူးကွာလမ်းမသေးချကယူဆိုင်ပြီးကားကိုဖြည်းဖြည်းမောင်းလာခဲ့လို့ပြောမလို့ကျွန်တော်အကူရှိတဲ့မျိုးကအဲ့ဒီလောက်ကြီးလဲဝေးနေတာတော့မဟုတ်ပါဘူးပြဿနာသိရှိမယ်လို့လည်းမထင်ပါဘူးဒါပေမဲ့ကျွန်တော်ထင်တာမှားသွားခဲ့ပါတယ်ခရီးတစ်ဝက်လောက်ပဲရောက်အောင်မယ်စပြီးတော့ပြဿနာကတက်တော့တာပါပဲအာတကယ်ပြဿနာပဲကွာကျွန်တော်ဖုန်းကိုထုတ်လိုက်ပြီးအကူကိုဖုန်းလမ်းဆက်လိုက်ပါတယ်โอเคငါလာခဲ့မယ်အဲ့နားမှာဘာမှကိုမရှိဘူးလားကျွန်တော်ပေးပပက်လည်းကိုလိုက်ကြည့်လိုက်တော့အိုးငါအိမ်တလုံးကိုတော့တွေ့တယ်အဲအဲ့ဒီအိမ်က Carriage of Cowardly Dog Garden Garden ရဲ့အိမ်နဲ့တူတယ်ကွာဟာငါပြောချင်တာအဲ့ဒါပဲကွာ Okay okay ငါတိတ်မကြခင်မှာပဲရောက်မှာပါကျွန်တော်ကားရှိဖုန်းကိုလက်ပြီးကျွန်တော်တိတလောက်ဆစ်ကြည့်လိုက်တော့ကားအင်ဂျင်ကပူလွန်းလို့အငွေ့တွေတထောင်ထောင်ထွက်နေတာပါငါထင်နေတာလည်းဒါပဲကွာရေတပူးလောက်သာရရင်အခုပြဿနာကတော့ပြီးသွားမယ်ထင်ပါတယ်အဲ့တော့အခုမြင်နေရတဲ့အိမ်ကိုရေတပူးလောက်တောင်းဖို့သွားကြည့်လိုက်ပါတယ်။ George ကိုအကြကြီးစောင့်နေတာတည်းဆိုင်ဒါကပိုအဆင်ပြေမယ်ထင်ပါတယ်။အဲ့အိမ်မှာကျနာတနာတက်တဲ့လူတွေနေပါစေကွာ။ကျွန်တော်အဲ့ဒီအိမ်တကားပေါင်နာကိုဖြစ်ဖြစ်ချင်းပဲရှောက်လာခဲ့လိုက်ပါတယ်။ဒါပေမဲ့အဲ့ဒီအိမ်ကြီးကတိတ်ဆိတ်တင်တာထပ်ပို့ပြီးတိတ်ဆိတ်နေတယ်လို့ပါပဲ။ပြောချင်တာကဘာအတန်းမှကိုမကြားရပါဘူး။ Hello ကျွန်တော်တကားကိုနှစ်ချက်လောက်ထုတ်လိုက်ပါတယ်အင်ဂျီယာအင်အိုဂျီဆိုပေမဲ့တော်တော်လေးတော့ကောင်းနေတယ်အင်တလုံးပါပဲကျွန်တော်အကူကြီးတစ်ခုလောက်တောင်းချင်လို့ပါကျွန်တော်ကားထဲကိုထည့်ဖို့ရေတပူးလောက်ဖြစ်ဖြစ်ရနိုင်မလားဗျာလူမရှိလောက်ဘူးထင်တာနဲ့ကျွန်တော်လည်းအဲ့ဒီနေရာကထွက်သွားဖို့လုပ်နေတော့အထဲကအတန်တချို့ကိုကြားလိုက်ရပါတယ်ဟယ်လိုကျွန်တော်အကူကြီးတစ်ခုလောက်တောင်းချင်လို့ပါဗျာဒါပေမဲ့အထဲကတော့ဘာအတန်းမှထွက်မလာပြန်ပါဘူးအဲ့ဒါနဲ့အင်ရဲ့ပတင်းပေါက်ကိုကြည့်လိုက်တော့ပတင်းပေါက်ကတစ်သားချောင်းနေနဲ့ကာချင်းတလို့ကာထားတာဖြစ်ပြီးကျွန်တော်လည်းအဲ့ဒီတစ်သားချောင်းနေကြကမှန်ကွဲတစ်ခုကနေပဲအထဲကိုလမ်းချောင်းကြည့်လိုက်ပါတယ်အထဲမှာတော့တိတ်ဆိတ်နေုံသာမကပါဘူးအလင်းရောင်ကလည်းမြင်ရယုံဆိုလေးပဲရှိနေတာပါဟာငါမင်းကိုမြင်တော့လန့်အောင်သွားတယ်ဟယ်လိုအာဟုတ်ကျွန်တော်တကားကိုခောက်ပါသေးတယ်ဗျာဒါပေမဲ့ဘယ်သူမှမရှိဘူးလို့ထင်နေတာမင်းပါလို့ချင်လို့လဲကျွန်တော်ရေနည်းနည်းလို့နေလို့ပါမင်းရေစားနေတာမလားကျွန်တော်တောက်ဖို့မဟုတ်ပါဘူးဗျာကားထဲကိုရင်းနေနဲ့ထည့်ဖို့လိုနေလို့ပါ။ Okay လေအထဲကိုဝင်ခဲ့လိုက်ပါ။ရုပ်တရက်ပဲသူကတကားကိုဖွင့်ပေးလိုက်ပါတယ်။ကျွန်တော်အိမ်ထဲကိုတော့ဝင်ဖို့မစင်းစားပါဘူး။အဲ့တော့တကားနားမှာပဲရက်နေလိုက်ပါတယ်။အဲ့ဒီလူကြီးကတော့အထဲကနေကျွန်တော်ကိုကောင်းစားချီဆုံးတေချာကိုကြည့်နေတာပါ။သူကအသက်ကြီးနေတဲ့ပုံစံဖြစ်ပြီးမုတ်စိတ်မွေးရထူထူလူကောင်းကပိန်ပိန်နဲ့ပါ။သူ့ဝတ်စားတွေကလည်းတော်တော်ကိုညစ်ပတ်နေတာပါ။ဒါပေမဲ့အထူးခြားဆုံးကတော့သူ့ကောင်းပိုင်းနဲ့ပခုံးတစ်ဝိုက်ကခွေးတကောင်ရဲ့ပုံစံနဲ့တူနေတာပါပဲ။မင်းပါအောင်စောင့်နေရလဲ။အထင်းကိုဝင်လာခဲ့ပါ။အိုးရပါတယ်ဗျာ။ကျွန်တော်ရေတပူးလောက်ပဲလိုချင်တာပါ။အဆင်မပြေလဲရပါတယ်။ကျွန်တော်သွားလိုက်တော့မယ်။အထင်းကိုဝင်မှာ။သူကမြင်မြန်ထွက်လာပြီးကျွန်တော်ရဲ့လက်ကိုဆွဲပြီးအိမ်ထဲကိုခေါ်လိုက်ပါတယ်။ဒီနေရာကိုဘသူမှတိတ်မလာကြတော့ဘူးကွာ။အဲ့တော့မင်းလာတာပျော်စရာကောင်းပါတယ်ကွာ။သူ့ပုံစံကသာဖျို့ဖျဲနဲ့ဖြစ်နေတာ။အိမ်ထဲမှာပစ္စည်းတွေထားတာကတော့တက်တက်ရက်ရက်နဲ့ပါပဲ။မောင်နေပေမဲ့ကြာလာတော့မျက်စိအသားကျပြီးအိမ်ကတော်တော်လေးညစ်ပတ်နေတာကိုသိလိုက်ရပါတယ်။အတုံးအဆောင်ပစ္စည်းတွေကအစလုံးဝကိုညစ်ပတ်နေတာပါ။ဟုတ်ရဲ့လားဗျာ။ကျွန်တော်ပါဆက်လို့ရင်ကောင်းမလဲစဉ်းစားနေတုန်းမှပဲ။မင်းကော်ဖီဖြစ်ဖြစ်လက်ဖက်ရည်ဖြစ်ဖြစ်တောက်ချင်လား။စားချင်တာရှင်လည်းပြောလေ။ကျွန်တော်သူ့ဟာသဘောကောင်းတယ်လို့တော့ပြောချင်ပါတယ်။ဒါပေမဲ့သူ့ပုံစံကကျွန်တော်ဘာမှမပြောနိုင်တော့အောင်ပဲကြောက်စရာကောင်းနေတာပါ။ရပါပြီဗျာ။အဲ့ဒါတွေကိုကျွန်တော်မလိုပါဘူး။စောနာပြောခဲ့တယ်လို့ပဲရေးလေးနည်းနည်းလောက်ရရင်ရပါပြီ။ဩမင်းမအဲ့ဒါရှိလား။ဘာကိုတုံးဗျ။ငါဒီမှာလှုပ်ဆရာလေးတွေရှိနေလို့အဲ့ဒါမင်းဒီကနေမိဖို့ကြောင့်ခန်းစပွဲပေါ်မှာတင်ထားတဲ့ပလင်းတွေရှိတယ်။ပြီးတော့ရေအားပေးအခန်းရေချိုးခန်းထဲမှာရှိတယ်။ကြိုက်တလောက်သာထည့်ယူ။ကျွန်တော်မိဖို့ကြောင့်ဘက်ကိုဦးတည်သွားလိုက်ပါတယ်။အခန်းထဲမှာတော့တော်တော်ဆိုးွားတဲ့အနှံ့သက်ကြီးတစ်ခုကိုရနိုင်ခဲ့ပါတယ်။ဘာလို့လဲဆိုတော့အဲ့ဒီခန်းထဲမှာလေဝင်လေထွက်ကလုံးဝကိုမရှိတဲ့လောက်ဖြစ်နေတာပါ။ကျွန်တော်စပွဲပေါ်ကအတန့်ဆုံးပလင်းတစ်ခုကိုယူလိုက်ပါတယ်။
တလုံးထဲကပဲတက်နေတာပါနောက်ဆုံးတော့ရေချိုးခန်းလေးကိုရေယူဖို့ဝင်လိုက်ပါတယ်အခန်းထဲမှာတော့လူနေတယ်သာဆိုတဲ့ရေညှိတွေအများကြီးတက်နေပြီတခန်းလုံးကလည်းနန်စောနေပါပဲယွန်းစရာကောင်းလိုက်တာကွာကျွန်တော်ရေယူဖို့ရေကောက်ကိုဖွင့်လိုက်ပါတယ်ဒါပေမဲ့ရေကောက်ထွက်မလာပါဘူးရုပ်တရက်ထူးဆန်းတဲ့အတန်းတစ်ချို့ကြားလိုက်ရပြီးရေပိုက်ကောင်းတဲ့ကရေအနှက်ရောင်ကြီးတွေထွက်လာပါတယ်အဲ့ဒါကအင်ဂျင်ဝိုင်းအဟောင်းပုံစံတွေလိုပြစ်ထွက်ထွက်ကြီးနေပါဒီရေတွေကတုံးလို့မရဘူးဆိုတာသိပေမဲ့ပလင်းသေးကိုတော့ဖြည့်ထားလိုက်ပါတယ်ပြည့်သွားတော့အဲ့ဒီရေတွေကိုအနှံ့ခံကြည့်လိုက်ပေမဲ့ဘာအနှံ့မှတော့ရမနေခဲ့ပါဘူးဘလူငရေမျိုးလဲကွာကျွန်တော်နောက်ကခြေတံတစ်ခုကိုရုတ်တရက်ကြားလိုက်ရတော့လက်မအော်မိဖို့ကိုကျွန်တော်တော်တော်လေးကိုကြိုးစားလိုက်ရပါတယ်နှလုံးတွေကလည်းကြီးစားနဲ့တွေ့ခါနေအချိန်တို့ပဲပေါက်ထွက်တော့မလားဖြစ်နေတာပါမင်းရေဖြည့်ပြီးပြီလားကောင်းလေးခမည်းလာနောက်နေတာလားဗျာဒါလားခမရရဲ့ရေမင်းပါရီပြောနေရလေအဲ့ဒါရေကွာငါတစ်ချိန်လုံးတောက်နေတဲ့ရေမင်းရေဆိုတာရောမြင်ဘူးလားသူရှီလိုက်တဲ့ချိန်ကျွန်တော်သူ့ပတ်ဆက်ထဲကအပုံနဲ့လောက်ကောင်တွေတွားနေတာကိုတွေ့လိုက်ရပါတယ်ကျွန်တော်လည်းပါမပြောညာမပြောနဲ့အိမ်ထဲကထွက်ပြေးလိုက်ရတာပေါ့ရန်မင်းအဲ့ဒီအိမ်ထဲသွားပြီးဘာလုပ်နေရလဲမင်းကားတော့လည်းဒီအတိုင်းကြီးထားခဲ့တယ်ငါအဲ့ဒီအိမ်ထဲကိုသွားပြီးအကူညီတောင်းနေတာတောက်ယူရှောက်ပြောမနေနဲ့အဲ့ဒီနေရာကဘသူမှမနေတော့တဲ့အိမ်ကြီး။သွားမယ်။ငါအကုန်လုံးပြင်ပြီးသွားပြီ။ Okay, Josh. အမန်တော့အဲ့ဒီနေ့ကကျွန်တော်ကို Josh ကကျွန်တော်ကိုလူမနေတဲ့အိမ်ကြီးတွေကရေချိုးခန်းထဲမှာပြန်တွေ့ခဲ့တာပါ။ပြီးတော့ Josh ကကျွန်တော်ကိုဆေးရုံကိုခေါ်သွားပေးပြီးဆေးရုံမှာရက်တော်တော်ကြာတဲ့အထိကုသခဲ့ရပါတယ်။ဒေါက်တာတွေပြောတာကတော့ကျွန်တော်ကစိတ်ကိုကြောင်ကတန်းဖြစ်စေတဲ့တက်မတဲ့နဲ့အစာတချို့ကိုစားမိလိုက်တာကြောင့်အခုလိုဖြစ်သွားတာလို့ပြောခဲ့ကြပါတယ်။ကျွန်တော်အဲ့ဒီအိမ်ထဲကလူရဲ့အကြောင်းသူ့ပုံစံကိုသေချာပြောပြပေမဲ့ဘသူကမှမယုံကြပါဘူး။အိမ်ထဲကတက်မတဲ့နဲ့စားရီကိုစားမိတယ်ဆိုတာကိုကြားပြီးတဲ့နောက်ကျွန်တော်ခန္ဓာကိုယ်ထဲမှာတခုခုတော့မှားနေပြီဆိုတာအခုချိန်ထိခံစားနေရတော့မှာပဲဗျာ။ဟုတ်ကဲ့ပါရှင်။ဗီဒီယိုလေးကိုအဆုံးထိအားပေးကြည့်ရှုခဲ့တဲ့ချစ်ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်။ညီမတို့တင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကိုသဘောကျတဲ့ဆိုင်တော့ channel လေးကို subscribe လုပ်ထားပြီး like လေးနဲ့အားပေးခဲ့ပါအောင်ရှင်။နောက်ထပ်ဇာတ်လမ်းအသစ်လေးတွေနဲ့ပြန်လည်ဆုံတွေ့ကြရအောင်နော်။